ဒါကတော့ကြားမတကောင်ကတော့ဝက်ကိုအမဲလိုက်တဲ့ဗီဒီယိုအစ်စ်ပဲဖြစ်ပါတယ်အတန်ကောင်အဝေးပြီးရုံးကန်နေတဲ့တော့ဝက်နဲ့ကြားရှင်ပြန်ရမှာဘယ်သူနိုင်ရလဲဆိုတော့ဒီဗီဒီယိုကိုကြည့်ပြီးတော့လည်းသိရှိသွားမှာဖြစ်ပါတယ်အခုမြင်နေရတာကတော့အစာရှာနေတဲ့တော့ဝက်ဟာကြားရဲ့ခြုံကိုတိုက်ခိုက်မှုကိုခံလိုက်ရပါတယ်ကြားဟာသူ့ရဲ့လက်သင်းနဲ့တော့ဝက်ကိုကူထားပြီးခေါင်းကိုကိုက်ခဲကသူ့နေရာကိုဆွဲခွာသွားဖို့လုပ်နေပါတယ်ဒါပေမဲ့တော့ဝက်ဟာကြံ့ခံလို့နေခဲ့ပြီးနည်းနည်းလေးမှတော့အရှုံးပေးဖို့စိတ်ကူးမရှိတဲ့အပြင်ကြားကတော့လေပေါ်ပြန်မြောက်တဲ့တော့ကိုကြံလိုက်ပါသေးတယ်တော့ဝက်ဟာဒီနေ့အစာရှာထွက်ရင်ကိုယ်တိုင်ကသူများစာဖြစ်သွားလိမ့်မယ်လို့တော့မတွေးထားမိခဲ့တော့ပါဘူးတော့ဝက်ဟာခြုံမနာကိုမယုံမဲလဲရောက်လာခဲ့ပြီးကြားကလည်းအခွင့်အရေးကိုအမိရဖမ်းဆိုထားလိုက်နိုင်ပါတယ်ကံမကောင်းတဲ့တော့ဝက်ကတော့ကြားရဲ့မိဖုံမောပြချတာကြီးကိုခံနေရပြီးကြားကတော့တိုက်ပွဲကိုမြင်မြန်ဆုံးသတ်နိုင်အောင်စူးစမ်းနေပါတော့တယ်ကြားဟာတော့ဝက်ကိုတိုက်ခဲ့ဖို့မလွယ်ဘူးဆိုတော့ကိုလည်းသိရှိလိုက်ရပါတယ်တကယ်လဲတော့ဝက်ရဲ့တိုက်ခိုက်နေစမ်းဟာတန်မာလွန်းလာပါတယ်တကယ်တော့ခုနကတည်းကကြားဟာတော့ဝက်ရဲ့သေစင်နိုင်တဲ့နေရာကိုချုပ်ပယ်ထားနိုင်ရဲ့ပေမဲ့အခုထိသူ့ရဲ့ဆန္ဒကိုအကောင့်ထဲမဖော်နိုင်သေးပါဘူးမိဖုံမောလဲလောင်းနေရတဲ့တော့ဝက်ကတော့အစကတည်းကထိလဲနေခဲ့ပြီးဖြစ်ပြီးသူ့ရဲ့ပြန်ပြန်ဟာတော့ဝက်ရဲ့အရှင်းသတိဖြစ်တာကြောင့်ရင်ဆိုင်ရခဲ့မဲ့ဆိုတော့ကိုလည်းသိနေခဲ့ပါတယ်တော့ဝက်ဟာခဏခဏမိဖုံမောကနေပြန်ထနိုင်ဖို့စူးစမ်းနေခဲ့ပြီးမှလည်းရလကတော့ကြာဆုံးနေစေပါမယ်ဗဇတိရောက်ကနေတော့ဝက်သားကိုလည်းကြားကတော့အလွယ်တကူလှုပ်ပေးဖို့စိတ်ကူးမရှိခဲ့ပါဘူးကြားဟာစတင်ပြီးတော့ဝက်ရဲ့လေဘင်းကိုကတ်ခဲလိုက်ပါတယ်လေဘင်းကိုကိုက်ခင်လိုက်ရတာကြောင့်တော့ဝက်ကလည်းတဖြည်းဖြည်းတေဆုံးကြီးကိုခံစားလာနေရပြီးရှင်သန်လူစိတ်ကြောင့်ပဲမြေပြင်ပေါ်ကိုပြန်လဲရက်တည်နိုင်ခဲ့ပါတယ်တော့ဝက်ဟာကြားလက်ကနေလွတ်မြောက်ဖို့တည်တည်လေးပဲလိုအပ်တော့တယ်ဒါပေမဲ့လည်းကြားလက်ထဲရောက်ပြီးသားတားကောင်အနေနဲ့လွတ်မြောက်ဖို့ဆိုတာခက်ခဲလွန်းလာပါတယ်အချိန်ခဏအကြာရုန်းကန်ပြီးနောက်မှာတော့တော့ဝက်ဟာကြားရဲ့မညာမတာမြေပေါ်ဖိချထားမှုကိုထက်ခံလိုက်ရပါတော့တယ်ဒီတစ်ခါမှာတော့တော့ဝက်ဟာမျောလင့်ချက်မဲ့သွားခဲ့ပါတော့တယ်ကြားရဲ့ရှိမမှာသူ့ရဲ့အစွမ်းစားတွေဟာနည်းနည်းမှအသုံးဝင်တော့ပါဘူးကြည့်ရတာတော့ဒီတော့ဝက်ဟာဒီနေ့သူ့နေထိုင်တဲ့နေရာကိုမပြောင်းနိုင်တော့တဲ့ဘာလို့လဲဆိုတော့တော့ဝက်ဟာအချိန်တော်ကြာတိုက်ခတ်ပြီးနောက်မှာဘာခွန်အားမှမကြံရှိတော့လို့ပါပဲအခုချိန်မှာတော့တော့ဝက်ဟာမြေပြင်ပေါ်မှာလေးလျောင်းနေရင်ကြားကသူ့ကိုအရှင်းလက်လက်ကိုက်ဖြတ်ပြီးငါချင်းမှုခံစားရအောင်မလုပ်ဘဲမြင်မြန်တက်လိုက်ဖို့ကိုသာမျှော်လင့်နေပြီးပါတော့တယ်